ဈေးရဝယ်လာတဲ့ကြောင်ရှာသီးလေးတွေကိုမခါအောင်လို့ခုလိုလေးတုပ်ပြပါမယ်ရှင်။အရင်ဆုံးကြောင်ရှာသီးပေါ်မှာအမဲရောင်လေးတွေကိုရသလောက်ဖယ်ထုတ်လိုက်ပါမယ်။ပြီးတော့ရင်တော့ဘေးနှစ်ဖက်ဖြတ်ပြီးတော့ပပလေးလှူချလိုက်ပါမယ်ရှင်။မခါခြင်းရဲ့အဓိကလိုအပ်ချက်ကတော့အဲ့လိုလေးပြီးသွားတဲ့အခါကျလို့ရှိရင်စားလေးရဲ့ရေလေးရဲ့နဲ့နာလေးညှစ်ပြီးတော့ခဏစိမ်ထားပေးရမှာဖြစ်ပါတယ်ရှင်။အတုပ်ဖို့အတွက်ကိုတော့ကြက်သွန်လေးကိုပပလေးလိုက်ပါမယ်။ကြက်သွန်ဖြူလေးနဲ့စီချက်တက်ပြီးသွားတဲ့အခါဆိုလို့ရှိရင်တော့ ready ဖြစ်ပါပြီ။အတုပ်ဖို့အတွက်ကိုတော့ကြက်သွန်လေးရဲ့ဒီဘဲလော်နှစ်စွန်းချုံမှုန့်လေးနဲ့စားလေးအနည်းငယ်ပဲမှုန့်လေးကိုလည်းနှစ်စွန်းထည့်ပါမယ်ရှင်။ပစွန်ကြောင့်မှုန့်လေးရှိရင်လည်းထည့်လို့ရပါတယ်။မြုပ်သီးမှုန့်လေးနည်းငယ်ခုနတက်ထားတဲ့စီချက်ကလေးရဲ့မြုပ်သီးစိမ့်လေးနဲ့တမယာသီးလေးလည်းညှစ်လိုက်မယ်ဆိုရင်တော့ပြည့်စုံသွားပါပြီရှင်။တက်ကလေးနေပြီးတဲ့အခါမှာတော့ပကံပြားလေးတစ်ခုတည်းကိုထည့်ပြီးတော့မြုပ်သီးလေးနဲ့နှမ်းလေးနဲ့ပါအလှဆင်လိုက်ပါဦးမယ်။လို့ဆိုရင်တော့ပြည့်စုံတဲ့ကြောင်ရှာသီးတုပ်လေးရပါပြီနော်။လုံးဝလည်းမခါတာမို့လို့စမ်းချကြည့်ဖို့ဖိတ်ခေါ်ပါရနော်။